ပြောဆိုကြမှာဟွာဇီကကြာပြီဆိုတော့ပြောရင်အဲ့ဒါကိုသတင်းမှာကျွန်တော်ထည့်အဲ့ဒါကိုပြန်ပြောပေးပါဦးအာဒီထောင်ချဖို့လုပ်တာကျွန်တော်တို့သတင်းမီဒီယာသမားတွေရဲ့လွတ်လပ်စွာပြောဆိုခွင့်ဒီနိုင်ငံသားတရားဥပဒေနဲ့လွတ်လပ်စွာယုံကြည်ခွင့်ပြောဆိုခွင့်ဝေဖန်ထောက်ပြခွင့်